ထားနာခြင်းတွေအများကြီးတွေမှာကျွန်တော်တို့အားလုံးသဘောတူတာတစ်ခုရှိရဲ့အဲ့ဒါ Premium Coffee ပေါ့ Premium Coffee ရဲ့ပြီးပြည့်စုံတဲ့အရာသာကြောင့်မြန်မာလူကြိုက်အများဆုံး Coffee ဖြစ်ရည်တည်နေတာပါဒို့ထာနေဒို့မြန်မာပြည်မြန်မာတို့ရဲ့ Premium Coffee ရန်ကုန်သစောင်းတိုင်းမီးထွန်းပွဲတော်ကိုနွေမာလာ20ရက်နေ့ကမဟာဗန္ဓုလပန်းချံမှာပြုလုပ်ခဲ့ပါတယ်3 2 1ရန်ကုန်တိုင်းဒေသကြီးသစောင်းတိုင်းပွဲတော်ဒီဟာအောင်မြင်စွာနဲ့ဖွင့်လှစ်လိုက်ကြောင်းချီးမြှောက်ပါတယ်ခင်ဗျာနေ့ရက်တာပြုလုပ်တဲ့ဒီပွဲကိုရန်ကုန်တိုင်းအစိုးရရဲ့လမ်းညွှန်မှုနဲ့အတူပရီးမီးယားကော်ဖီကနေဒုတိယအကြိမ်မြောက်ကြီးမွန်းကျင်းပတာလည်းဖြစ်ပါတယ်။ပွဲတော်အဖွဲ့မှာရန်ကုန်မြို့တော်ဝင်လည်းတက်ရောက်ခဲ့ပါတယ်။ဒီနိုင်ငံမှာပွဲလမ်းသဘင်တွေများပြားလာတာနဲ့ပတ်သက်လို့မြန်မာတွေအပျော်ကြိုက်တယ်လို့ပြောဆိုဝေဖန်မှုတချို့ရှိနေတဲ့အပေါ်မှာမြို့တော်ဝင်ကအခုလိုတုံ့ပြန်ပြောဆိုခဲ့ပါတယ်။ကျွန်တော်တို့ဒီပြောဖို့ရှင်မွေးတော်တော်များများကိုလုပ်ပါတယ်တချို့ကတော့ပြောတယ်ပေါ့လေဗမာကတော့အပျော်ကြိုက်တယ်လို့ပြောပါတယ်ဗမာအပျော်မကြိုက်ပါဘူးတကဘာလုံးအပျော်ကြိုက်ပါတယ်ဘလူးမှအနှိဋ္ဌာယုံမကြိုက်ပါဘူးဘာလို့ဆိုပျော်ရွှင်မှုရဲ့နောက်ွယ်မှာဘာတွေပါလာလဲဆိုရင်သူတို့နဲ့ဆက်ဆက်ပြီးတော့စီးပွားရေးလုပ်ငန်းတွေပါလာပါအနည်းဆုံးအသေးစားအလတ်စားစီးပွားရေးတွေအားစားခါတဲ့သူရောင်းကြမယ်ဝယ်ကြမယ်ဒီမှာအနည်းဆုံးခါတာလူတို့ရဲ့လိုအပ်ချက်အရရောင်းရဝယ်နဲ့ဖြစ်ပြီးဒါစီးပွားရေးဖွံ့ဖြိုးတိုးတက်တာအဲ့တော့အဲ့စီးပွားရေးဖွံ့ဖြိုးတိုးတက်တဲ့နေရာမှာကျွန်တော်တို့ကထပြီးတော့အားဒါစီးပွားရေးလုံးကြအတိုင်းပြည်ကောင်းသားအောင်လုပ်ကြအားလုပ်ကြပြောရင်ဘယ်သူမှမလုပ်ကြပါဘူးစီးပွားရေးလုံးလို့ပြောလို့ရှိရင်ဘယ်သူမှမလုပ်ပါဘူးတို့တော်လည်းပြောစရာတွေဖန်ပြကြမယ်ဆိုဒီပြောစရာရဲ့နောက်ွယ်မှာဘာတွေပါလာလဲဆိုစီးပွားရေးကလိုက်လာအဲ့တော့ကျွန်တော်ပြောချင်တဲ့ဒုတိယ message ကအနှိဋ္ဌာယုံရဲ့နောက်စစ်ပွဲတွေရဲ့နောက်လူတွေဒုက္ခဒုက္ခတွေရဲ့နောက်မှာစီးပွားရေးမလိုက်ပါဘူးလိုက်ခဲ့လို့ရှိရင်ဒီစီးပွားရေးဟာကောင်းမွန်တဲ့စီးပွားရေးမဟုတ်ပါဘူးတတိယအဖြစ်ဆိုလို့ရှိရင်အကုသိုလ်စီးပွားရေးပဲဖြစ်ပါတယ်တကယ်တမာတမအာဇီဝကြတဲ့စီးပွားရေးဟာဘယ်နောက်ကလိုက်လဲဆိုပျော်ရွှင်မှုနောက်ကတွေတော့လိုက်ပါလေနေရတာကျင်းပတဲ့ရန်ကုန်သစောင်းတိုင်းမီးထွန်းပွဲတော်မှာအာဇာနီဖြိုးပြစ်စုံနီနီခင်စောဖြူဖြူကျော်သိန်းဂျီဖိုင်ယာကုန်းအောင်စင်နန်းချင်းနဒီစောပြုံးမြတ်သွဲအောင်ထက်စတဲ့အစိုးရတွေလာရောက်ဖြောပြကြမှာဖြစ်တယ်လို့မဟာဗန္ဓုလပန်းချံအတွင်မှာလည်း LED မီတီတွေမီးလုံးတွေနဲ့အလဆင်ထားတာကိုမြင်တွေ့ရမှာဖြစ်ပါတယ်။ဒီပွဲကိုကြီးမှုကျင်းပတဲ့ပရီးမီးယားကော်ဖီရဲ့တာဝန်ရှိသူတယောက်ဖြစ်တဲ့မိုက်ရင်ဝေပြုံးကတော့ဒီမြန်မာပြည်မှာဆိုလို့ရှိရင်လည်းမဟာတိုင်းနာလူမျိုးစုတွေအများကြီးရှိရဲ။ဒါပေမဲ့အားလုံးပဲတိုင်းနာလူမျိုးစုတွေဘလောက်ပဲဟိုဘာသာတွေ၊ကွဲနေရာတွေပါပဲဖြစ်ဖြစ်အားလုံးရဲ့စိတ်ထဲမှာအားလုံးရဲ့တွေ့ရဲမှာမြန်မာပြည်ကိုချစ်ကြရဲ၊မြန်မာကလေးကိုချစ်ကြရဲဆိုရဲစိတ်ရှိရဲ။ဆိုတော့အမားတို့ကမြန်မာ brand မြန်မာမှတ်စိတ်တခုအနေနဲ့လည်းအားလုံးဒီမြန်မာရွေရကလေးကိုပေါ်ဆောင်ကြတဲ့အချိန်မှာလည်းအမားတို့ကတရက်တာဖြည့်ဆည်းပေးခြင်းလည်းပြီးတော့အဲ့လိုအများကြီးပဲဒီပေါ့ဈေးွက်ထဲမှာလည်းမတူညီရဲ့ထုတ်ကုန်တွေအများကြီးရှိနေတဲ့ဈာရရနေမှာအမားတို့ကိုပဲဒီစားသုံးသူတွေအားလုံးကနေပြီးတော့အများစုပေါ့နော်ဆိုတော့အမားတို့ coffee ကိုအခုချိန်အထိကိုရုံရုံချီချီရွေးချယ်အားပေးတဲ့အတွက်လည်းအမားတို့ဈေးွက်ထဲမှာအခိုင်အမာနေရာရနေရဖြစ်တဲ့အတွက်ကြောင့်ကျေးဇူးတုံ့ပြန်ဆင်တာလည်းပါပါတယ်